นี่ดิโอเรียเฉยมีบายวันสุดเดียวสักครั้งจันทร์ว่าไม่ใจเดียวจังเกี่ยอะไรสุดเลยเนาะตู้เย่ถึงขอมือเชลังจันทร์ว่าลักษณะมาเลยสุดเดียวจันทร์ว่าไลฟ์ยังไม่จบจันทร์ว่าเปลี่ยนอะไรได้บ้างช่วงนี้เราเซรีฟิชเชนเราเลือดบ่เนาะจันทร์ว่าเซรีฟิชเชนเราไม่บ่โอ้ตู้ปากกาเราตะเกียร์เราติ้งแค่ไม่สุดเลยจันทร์ว่าเราติ้งแค่ไม่ติ้งมาเป้ไทยอุตสาหกรรมนี่เนี่ยมาဖြစ်လာပြီးတော့သူ့ကိုဖြစ်အောင်လုပ်ပေးတဲ့လူတွေသူကစော်ကားတယ်အဓိကတော့ပိတ်သက်တွေကိုစော်ကားလို့ပိတ်သက်ကိုစော်ကားတာမကြိုက်လို့ပါကျွန်တော်ကသူ့အရင်အားပေးခဲ့တဲ့ပိတ်သက်တွေရောက်ပါပြီးတော့သူ့ရဲ့ပိတ်ဒီမှာလည်းဝင်ကြည့်လို့ရတယ်ကျွန်တော်တောက်လျှောက်ကွန်မန်းနေပေးတယ်တောက်လျှောက်လေးစားတယ်ဘာဖြစ်လို့လဲနောက်ပိတ်ဆုံးကျွန်တော်ဘယ်လောက်ထိသူ့ကိုလေးစားလဲဆိုရင်လူငယ်တယောက်မှာစံပြလောက်ထိပေါ့နော်ကျွန်တော်အဲ့လိဖြစ်လာမလို့ပါလို့လေးစားတယ်သူကကျင်လဲအရင်စော်တယ်အဲ့လိုမျိုးပေါ့ကျွန်တော်ကလည်းဒါကိုအရင်နှစ်တတအောင်body fitness အဲ့ဒီတော့ကျွန်တော်အရင်လေးစားတယ်သူပိတ်သက်တွေကသူ့အရင်ချစ်တယ်အရန်ချစ်ပြီးတော့အရန်လေးစားပြီးအရန်အားပေးနေတာကျွန်တော်လည်းအပါအဝင်ပေါ့နော်ကျွန်တော်ကပိတ်သက်တယောက်နေရနေဝင်ပြီးတော့ဒီလိုမျိုးကြီးညီလေးတို့တွေကအချိန်မီဘိုင်ဝမ်ဆိုတဲ့ဇာတ်ကားကိုကျွန်တော်ကမကြိုက်တဲ့အတွက်ကြောင့်ကဲအဲ့ဒါဆိုလို့ရှိရင်တော့သူ့ရဲ့အသင်ခေါ်မှုချဲလန်းကိုကျွန်တော်ကလက်ခံပါတယ်ဆိုပြီးတော့ကျွန်တော်လိုက်ပြန်လွှင့်ပြီးတော့ကျွန်တော်ကပြောလိုက်တာပါဗျာကျန်တဲ့မီတူမီတူကိုမှကျွန်တော်မယူရပါဘူးဗျာဟုတ်ကျွန်တော်ကမားလာတာကူတော့ရှိတယ်ကျွန်တော်သူ့ကိုဒေါသဖြစ်ပြီးတော့ပြောလိုက်တယ်အဲစကားတစ်ခုမှနော်တာဇန်ဒေါသဆိုတာကျွန်တော်ကသူ့တယောက်တည်းကိုရည်ရွယ်တာပါကျန်တဲ့သူတွေကျွန်တော်မှအဲ့လိုမျိုးမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းအနုပညာလမ်းကြောင်းပေါ်ကိုရှောက်ချနေတဲ့သူတယောက်ဖြစ်တဲ့အတွက်ကျွန်တော်မှအဲ့လိုစော်ကားခြင်းနဲ့စိတ်မရှိပါဘူးကျွန်တော်အခုကလည်းဖြစ်တာကပိတ်သက်ကိုစော်ကားလို့ကျွန်တော်ကအခုလိုထပ်ဖြစ်ရခြင်းဖြစ်ပါတယ်ကျွန်တော်ပိတ်သက်ဘက်ကပါချုပ်လူရတော့ဆယ်လီဖြစ်ချင်လို့လုပ်တယ်ပေါ့နော်ကျွန်တော်ဆယ်လီဖြစ်ချင်လို့မဟုတ်ပါဘူးသူဘက်ကတော့တကယ်လက်တင်ခံမယ်ဆိုလို့ရှိရင်ကျွန်တော်ဘက်ကလက်တင်ခံဖို့အသင့်ပါပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဆယ်လီဖြစ်ချင်တာမဟုတ်ကျွန်တော် line နဲ့လည်းကျွန်တော်ကပြောနေတာပါကျွန်တော်ကအခုမှဆယ်လီဖြစ်လို့ထပ်ပြောနေတဲ့လူစားမျိုးမဟုတ်ဘူးပေါ့နော်ကျွန်တော် personal ကိစ္စကိုတော့ကျွန်တော်စိတ်မဝင်စားဘူးဗျာဘာဖြစ်လို့လဲဆိုတော့သူလည်းသူ personal နဲ့သူရှိမှာပါကျွန်တော်လည်းကျွန်တော် personal နဲ့ကျွန်တော်ရှိတယ်ကျွန်တော်လည်းကောင်းလားဆိုတော့ကျွန်တော်လည်းကျွန်တော်ရဲ့ personal မှာမကောင်းတာတွေလည်းရှိမှာကောင်းတာတွေလည်းရှိမှာဒါပေမဲ့ကျွန်တော်သူ့အားပေးတာကောင်းတဲ့ဘက်ကပဲအားပေးတာပေါ့နော်ဒါပေမဲ့သူ့ရဲ့စိတ်ဓာတ်လေးကိုတခုမှကြိုက်တာကကျွန်တော်တို့တွေရဗျာဘယ်လိုပြောရမလဲမြန်မာလူမျိုးတွေဆိုတော့မြန်မာယူလေးတော့နည်းနည်းရှိရမှာပေါ့နော်။ဘာပဲဆိုလို့ရှိရင်တလုတ်ကျေးသူသူကျေးသူပေါ့နော်။တလုတ်စားသူသူကျေးသူ။အဲ့ဒါလေးတော့ရှိတဲ့နယ်လို့တော့ကျွန်တော်ထင်တယ်ဗျာ။ तू ကအောင်မြင်နေတဲ့လူတွေညာကျွန်တော်တယောက်ထပြောရဲဆိုရင်တော့မဖြစ်နိုင်သေးတယ်ဗျာ။ကျွန်တော်ကိုဆဲကြမယ်ပါတယ်။ဒါပေမဲ့ကျွန်တော်ညမယ်ကြီးသွားမှာမဟုတ်ဘူး။အဲ့တော့ကျွန်တော်ကအရန်အောင်မြင်နေတဲ့သူမဟုတ်တဲ့အတွက်ကြောင့်လေ။ तू ကအရန်အောင်မြင်နေတဲ့သူဖြစ်တဲ့အတွက်ကြောင့် तू မှာအဲ့လီဟာလေးကိုထိမ့်သိမ့်စေချင်တယ်လို့တော့ကျွန်တော်ထင်တယ်ဗျာ။ဘာဖြစ်လို့လဲဆိုတော့ပြည့်တဲ့မရှိပဲနဲ့ရက်တည်နိုင်နေဆိုတာကသူ့တတော်ဟုတ်ရင်တော့ဟုတ်လိမ့်မယ်ပေါ့နော်ဒါပေမဲ့ကျန်တဲ့အမှုပညာမောင်မားတွေတို့ကြတော့မကောင်းဘူးပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့ဒါလေးတော့ကျွန်တော်ပြောချင်ပါတယ ကျွန်တော်မော်ဒယ်လိုက်ထဲကိုဝင်တာနှစ်နှစ်လောက်ဝယ်ရှိသေးပါသေးတယ်ဗျပြီးတော့ဒီဘက်လိုက်ထဲကိုဝင်တာကကျွန်တော်ဂျင်းထွေနာလောက်တာကတစ်နှစ်ကျော်ကျော်လေးပဲရှိပါသေးတယ်ဗျဟုတ်ကျွန်တော်ဆရာကျွန်တော်ရဲ့တပည့်ပါပဲကျွန်တော်ကိုအဲ့လိုမျိုးကိုကျွန်တော်လိုက်မလွှင့်ခင်ရလဲဆရာကျွန်တော်ကျွန်တော်လမ်းဆက်လိုက်သေးတယ်အမေဝင်မပါနဲ့နော်ပါကျင်လို့ရှိရင်တော့မင်းနည်းနည်းလေးပဲနည်းပါးပါလေးပဲတော့ပြောအရင်ပါလို့မရဘူးဆိုတော့ကျွန်တော်ကလည်းဆရာစကားတော့ကျွန်တော်နားမထောင်ရတော့ရောက်သွားတာပါနော်ဆရာကလည်းဒီနားလေးတောင်းမှပါတယ်အရင်ကမှငကိုတော့ကျွန်တော်အဆောင်ငားနေတယ်ဗျအဆောင်မှာနေပြီးတော့ကျွန်တော်လှုပ်တယ်လှုပ်ပြီးတော့ကျွန်တော်နောက်ပိုင်းဒီလောကတဲ့ဝင်လာတော့ဒီကဒီမှာဂျင်ယုံဖွင့်ဖို့ကန်လာတဲ့အချိန်မှာကျွန်တော်ဒီဘက်ကိုရွေ့လာတယ်။နောက်အလုပ်လေးရှိလို့ရှိရင်ရန်ကုန်ကိုပြန်တက်သွားတယ်။ကျွန်တော်အဲ့လိုမျိုးပေါ့နော်။ကျွန်တော်ရဲ့ page ထဲမှာရှိတယ်ကျွန်တော်ရဲ့ profile နောက်မှတော့ချိန်လာသေးတယ်ကာဗာပူတို့မှာပေါ့နော်။အဲ့လိုပွန်စမန်ပွဲတွေဆရာကျွန်လင်ခေါ်တဲ့ပွဲလို့ဆိုတော့ကျွန်တော်သွားပြတော့တယ်ဗျာ။နောက်ပိုင်းကျွန်တော်ဒီအလုပ်နဲ့ဖြစ်သွားတော့ကျွန်တော်နည်းနည်းလေးအလန့်ဝေးသွားတယ်ပေါ့နော်။အဲ့လိုမျိုးလေးဖြစ်သွားတယ်။ကျွန်တော်ဆူရတာကဒါကနေပြီးတော့ဒီကနေ့ပတ်သက်ပြီးငါဘတ်စပို့နော်ဘတ်စပို့ကဒါကြတော့လူပညာလို့ခုကကြတော့လူပညာအလုပ်တစ်ခုထဲနဲ့အောင်မြင်နေတဲ့သူတွေတော့အဆင်ပြေတယ်ပေါ့နော်ကျွန်တော်တို့လူမျိုးတွေကြတော့ရက်တီဘူကအရန်ခက်ခဲတယ်ပေါ့နော်အဲဒီတော့ကြောင့်ကျွန်တော်ရဲ့လုပ်ငန်းလေးကိုလည်းကျွန်တော်လုပ်တယ်အနုပညာကိုလည်းကျွန်တော်လုပ်တယ်ပေါ့နော်ဘယ်လိုပြောရမလဲဆိုတော့အရန်အောင်မြင်နေတဲ့လူတွေကြတော့ဒါနဲ့ပဲအသက်မွေးပွဲကြလုပ်နိုင်မယ်ကျွန်တော်တို့တို့ကြတော့အဆင်မပြေဘူးဗျအဲ့လိုမျိုးလေးရှိတဲ့အချိန်မှာကျွန်တော်ဒါကို main စီးပွားရေးအနေနဲ့ကျွန်တော်ထားတယ်အနုပညာကိုလည်းကျွန်တော်လုပ်နေပါတယ်ဗျအဲ့လိုမျိုးလေးပဲကျွန်တော်ရှောက်နေပါတယ်ဗျဟုတ်ကျွန်တော်ကကြတော့ဖြစ်ချင်တာပေါ့နော်ဘယ်လိုပြောရမလဲအောင်မြင်တဲ့အနုပညာမော်ဒယ်တယောက်ပေါ့နော်အဲ့လိုမျိုးလေးဖြစ်စေဖြစ်ခဲ့ကျင်တာပေါ့ဒါပေမဲ့ကျွန်တော်မှကကျွန်တော်ရဲ့မိသားစုကလည်းအရန်ပြည်လေးတဲ့သူမဟုတ်ဘူးပေါ့နော်ကျွန်တော် background တွေအများကြီးမပေးခဲ့နိုင်ဘူးပြီးတော့ကျွန်တော်စူးစမ်းခဲ့တာလည်းအရာသိမ့်မထင်ခဲ့ဘူးပေါ့နော်အဲ့လိုမျိုးတွေမှာကျွန်တော်နည်းနည်းစိတ်တက်ကြတယ်ပေါ့စိတ်တက်ကြတဲ့အချိန်မှာကျွန်တော်
มาดีดูอีเวตตอนนี้ไม่สะดวกจริงๆงาบัวจะดีบัวยังขัดแค่วันนี้คุณไอ้ตัวจังจริงๆจินทวีนาเทน่าโอ้จริงๆดีน้อยเลยดีกว่าคนที่อย่างจริงๆตั้งแต่เลยเด็ดแต่บัวจริงๆตั้งบัวจังเลยทุกปีเราเรียนมาเนาะมาดีดูตัวเองเนี่ยเว้ยอันนี้เป็นอย่างเราไม่รู้จริงๆส่งเพื่อนเราเดียวมาเปล่าอะไรไม่รู้จังจริงๆดีดูไม่รู้เพื่อนตัวเราเนาะหรือว่าเป็นอย่างมาก็จะรู้ background ชีมาเนาะอาศัยตัวเองมีอาชีมาจริงๆเราก็อาศัยดีมาเลยอะไรจะรู้จริงๆมาอะไรไม่รู้อย่างอันนี้จะรู้เพื่อนมาเอาเงินเก็บอยู่บ่เนาะอะไรทุกอย่างอนุปัญญาโอ้จันโอ้ก็จันโอ้ไอซีบอยเนี่ยนักคุกคุยพี่จันโอ้เลิกขึ้นแล้วจันโอ้เนี่ยนั่นแหละอนุปัญญาเลยอะไรก็จันโอ้ก็ที่เทจุยสุดเลยเทจุยเอ็มยูบีสุดอยู่ไอ้หนึ่งเมลีเนี่ยจันโอ้ปีนี้ได้ทองห้าบาทเลยเปล่าจันโอ้หัวเราบริบาลมาเก้าดูดีเนี่ยบ่เนาะบริบาลมาสบายพูนหาราหรือบารุญยาหรือพิลุชินลองเปียวน้าอะไรเรามีอะไรสิเดียจันโอ้ก็จันโอ้เนี่ยเยเมนองเปย์ออฟฟิกเกอเก้าคู่เวชีบาร์เลยจันโอ้เก้าหรือยาจันโอ้ทำเข้ากับบ่าวพี่รอแต่ละเรื่องหาได้ยาจันโอ้ทำเข้ากับบ่าวเนาะอะไรเลยพิลุชินมาเลยจันโอ้เก้าที่จันโอ้ชินจันโอ้เก้าว่าจันโอ้เนี่ยจันโอ้โฟนนั่นแบบจันโอ้เรื่องงานหาเรื่องพี่ส่งเทิดหาอะไรเปล่าอะไรจันโอ้เหรอแบบจันโอ้หาเรื่องแต่ละเรื่องจันโอ้ทำมีบ่าวเปล่าจันโอ้หาเอาจริงๆก็เลยคือครับเนี่ยจนเอาว่าบ่สิมาซ้ออยู่อ่ะจนเอาลงว่าบ่สิมาซ้อได้บ่อูจนดิมาจีนคนน่ะตะเน่ผิดตัวไปจนเอตะเป้มาลีดิบ่ตะเป้ลีดิဆိုလို့ရှင်จนอย่างตื่นခိုင်းเลยဗျจนก็ตีนတ်တက်ကအောင်มาပါจนဘောင်စင်ရောလုံးဝကျွမ်းကျင်ညင်ထိုးတတ်တာမဟုတ်ပါဘူးဗျဘယ်လိုပြောကျွမ်းကျင်ညင်ထိုးတတ်တာမဟုတ်တော့တော့ကြောင့်မဟုတ်ဘူးတဲ့ဆာလို့ရှင်จนဘောင်စင်အင်းနဲ့တော့ဓပုံရိုက်ထားတာဘုံမှမရှိပါဘူးဗျဟုတ်จนအဲ့လိုမျိုးပါကောလာဟာလာပါจนဘောင်စင်လုံးဝထိုးတတ်လို့မဟုတ်ပါဘူးသူ့ရဲ့ချဲလောင်းကျွန်တော်လက်တင်ခံလိုက်ရလွယ်ပြီးတော့ကျွန်တော်မှပါအတက်ပညာမှမရှိပါဘူးဗျဟုတ်ဆိုတော့တကယ်လို့များဒါကိုစင်သွားတဲ့ဒီရောက်နေဟုတ်တယ်မှာဖြစ်တဲ့ပြည့်မယ်ဆိုလို့ရှိရင်ကျွန်တော်ကတော့ဘယ်လိုပြောမှာလဲစိတ်ဓာတ်တွေ့မယ်ဆိုလို့ရှိရင်တော့ကျွန်တော်ပြောချင်တဲ့စကားလေးရှိပါတော့သူ့ကိုကျွန်တော်အရန်အားပေးခဲ့တယ်အခုရဲ့ fan မှာအခုကျွန်တော်ဘယ်လိုပြောရမှာလဲကျွန်တော်တို့ရဲ့လူငယ်တွေထဲမှာစံပြလောက်ထိတို့ကျွန်တော်မှန်းထားတယ်ပေါ့ဒါပေမဲ့အခုကအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ပြိတ္တကိုပြန်ပြီးတော့တောင်းပန်ပေးပါအဲ့လိုမျိုးလေးပဲကျွန်တော်ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ကိုကျွန်တော်မမုန်းဘူးလေမုန်းနေရသူမဟုတ်လို့ပါကျွန်တော်ရဲ့ပြိတ္တပေါ်ထားတဲ့စံနာရဲ့ကျွန်တော်ဘက်ကစိတ်လေးကခဏတာဖြစ်တည်သွားတဲ့အပေါ်မှာကျွန်တော်သူ့ရဲ့ခြေလမ်းကိုလက်ခံလိုက်တယ်ဖြစ်ပါတယ်ဗျဟုတ်အဲ့လိုလေးပဲပြောချင်ပါတယ်ကျွန်တော်ကအနုပညာကိုစော်ကားလိုက်လို့ကျွန်တော်ရဲ့စိတ်လေးဖြစ်သွားတဲ့ခဏမှာကျွန်တော်မှပြောမဆုံးမရှိပါလို့ရှိရင်ကျွန်တော်ဒီနားကနေတောင်းပန်ပါတယ်ပြီးတော့ကျွန်တော်ကအနုပညာနဲ့လည်းဆက်ပြီးတော့ရှောက်လန်းကျင်တဲ့သူတွေပါပေါ့နော်ပြီးတော့အနုပညာတွေလည်းအောင်မြင်အောင်လို့ကြိုးစားကျင်တဲ့သူတွေရောအဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ပေးလေးထောင်ထားပါတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ပေးလေးကိုလည်းအားပေးလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ပြောမဆုံးမရှိခဲ့တာတွေအားလုံးလည်းကျွန်တော်ကဒီနားကနေတောင်းပန်ပါတယ်ကျွန်တော်မိသူမိသူတို့မှစော်ကားတာမဟုတ်ပါဘူးပေးတဲ့တယောက်အနေနဲ့မခံနိုင်လို့အခုလိုတုတ်ပြန်လိုက်ခြင်းဖြစ်ပါတယ်ပေါ့နော်ကျွန်တော်စိတ်ဆက်ဆောင်မဲ့လမ်းတွေမှာလည်းကျွန်တော်အားလုံးဝင်းရံပြီးတော့အားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်